ကျွန်တော်တို့ဒီနေ့2023စက်တင်ဘာလ23ရက်စနေနေ့ရန်ကုန်မြို့အသံလန်တာမေဝိမာန်မှာဘုရားတေသနာသင်္ကန်းဆက်လက်ပြီးတော့ဟုတ်ချပါမယ်ကျွန်တော်တို့အရင်တစ်ပတ်ကလေ့လာခဲ့တဲ့အကြောင်းအရာများကတော့ကျွန်တော်တို့ရဲ့ရုပ်ခန္ဓာနာမ်ခန္ဓာနှစ်ပါးမှာဖြစ်ပေါ်နေတဲ့သဘာဝတရားသိခြင်းသဘောမြင်ခြင်းသဘောအကြောင်းအရာများကိုလေ့လာပါတယ်အဲ့တော့ဒီလိုမြင်စိတ်ဖြစ်ပုံကြားစိတ်ဖြစ်ပုံเนาะရုပ်စွမ်းအာနံစွမ်းအာနဲ့ကံစွမ်းအာတို့အကြောင်းပြောတော့ထိုက်သင့်သည့်အာလျော်စွာဒီသင်္ဍန်းကိုတက်နေကြတဲ့အရင်ကလည်းတက်ခဲ့ကြတဲ့ပုဂ္ဂိုလ်တွေအခြေခံအားဖြင့်ဗုဒ္ဓဒေသနာကိုလေ့လာဖို့တဲ့ပုဂ္ဂိုလ်တွေသဘောပေါက်ပါတယ်သို့တော်လည်းပဲကျွန်တော်တို့တကယ်အခြေကျကြဓမ္မသဘာဝကိုသင်ရမယ်ဆိုရင်တော့အဲ့ဒီသဘာဝအကြောင်းเนาะအဲ့ဒီသဘာဝအကြောင်းအဲ့တော့ကျွန်တော်တို့ဓမ္မဆိုတဲ့အကြောင်းအရာအဲ့ဒီအကြောင်းအရာကသဘာဝเนาะအဲ့ဒီသဘာဝမှာကျွန်တော်တို့သိရမယ်အချက်တွေเนาะအဲ့ဒီဓမ္မသဘာဝမှာယုတ်ဓမ္မဤသဘာဝเนาะပြီးတော့မှနန္ဓမ္မဤသဘာဝเนาะအဲ့ဒီသဘာဝများကိုကျွန်တော်တို့အခြေခံကစပြီးတော့သိသင်သိလိုက်တဲ့အချက်များကိုသိအောင်လေ့လာမှာเนาะအဲ့တော့ဒီတဘာဝနဲ့ပြောနေတဲ့အပြောမြန်မာတို့ဘာသာတရားကိုလေ့လာတော့အခါဒီစကားများထပ်တလဲလဲကြားရပါတယ်နော်သို့တော်အခြေခံအားဖြင့်ဘယ်လိုသိရမှာလဲဆိုတာတဘာဝကိုနားလည်အောင်ကြိုးစားမယ်ဆိုရင်တဲ့နော်ဒီသဘာဝတို့ဤအခြေခံဖြစ်သောတရားများเนาะအဲ့ဒါများကိုသိချလေ့လာရအဲ့တော့ကျွန်တော်တို့အခုလေ့လာနေတယ်ဆိုတာဟာနံယုတ်တရားများကိုလေ့ကျင့်တဲ့ဗုဒ္ဓနိနံယုတ်လေ့ကျင့်ရေးအလုစခန်းမှာလေ့ကျင့်ခံလုပ်သောအခါအထောက်အကူပြုမဲ့အခြေခံဓမ္မသဘာဝများကိုလေလာခြင်းเนาะအဲ့တော့အဲ့ဒီအခြေခံဓမ္မတဘာဝမြောက်လေလာတဲ့အခါရုပ်အကြောင်းကိုလည်းလေ့ကျင့်မယ်နာမ်အကြောင်းလည်းလေ့ကျင့်မယ်ဆိုတော့ဒီရုပ်နဲ့ပတ်သက်တဲ့အခြေခံဓမ္မတဘာဝเนาะနာမ်နဲ့ပတ်သက်တဲ့အခြေခံတဘာဝဒါတွေကိုကျွန်တော်တို့သိသင့်သိတိုက်တလောက်သိအောင်တော့လိလာဘူးလို့ရယ်နော်အဲ့တော့ဒေသနာမှာကျွန်တော်တို့ဒီအကြောင်းအရာများကိုလိလာမယ်ဆိုတော့ဒီမဟာတတိပဋ္ဌာနတုတ်တော်မှာကာယ ानु ပတ္တနာတတိပဋ္ဌာန်ဆိုတာကိုပေးပါတယ်ကာယ ानु ပတ္တနာတတိပဋ္ဌာန်မှာဘာတွေကစတင်ပေးတုံးဆိုရင်ယူဒီယုတ်ခန္ဓာနဲ့ပတ်သက်လို့32ကုဋ္ဌာတာကိုလိလာခိုင်းတယ်နော်အဲ့ဒီ32ကုဋ္ဌာတာကိုလေ့လာပြီးတော့32ကုဋ္ဌာတာဆိုတာပြောနေကြမှုတကယ်တကယ်ဆိုတော့32ကုဋ္ဌာတာဆိုတဲ့စကားတည်းမှာအခဲသဘောနဲ့ရှိတဲ့ကုဋ္ဌာတာ20နော်အရည်သဘောနဲ့ရှိတဲ့ကုဋ္ဌာတာက12ခုတရားပေါင်းလိုက်တော့32ခုသို့တော်ဗာကျန်သေးတုံးဆိုရင်အငွေ့သဘောသို့မဟုတ်လေသဘောနဲ့ရှိနေတဲ့ကုဋ္ဌာတာက6ခုနော်အပူသဘောနဲ့ရှိနေတဲ့ကုဋ္ဌာတာက၄ခုအဲ့ဒီ၄နဲ့အပူတို့ရဲ့ကုဋ္ဌာတာ10ခုကိုပါထည့်သွင်းပေါင်းစပ်လိုက်ရင်ကုဋ္ဌာတာပေါင်းဘယ်လောက်ဖြစ်သွားတော့42ခုဟုတ်ပလား
အဲ့ဒီအကြောင်းအရာတွေဟာရုပ်ခန္ဓာနဲ့ပတ်သက်လို့ဒေသနာမှာရှင်းလင်းဖော်ပြထားတာနော်အဲ့တော့အဲ့ဒီမှာအခဲသဘောကိုလည်းသင်ပေးတယ်နော်အခဲသဘောနဲ့ရှိနေတဲ့ကုဋ္ဌာတ20ရဲ့အကြောင်းကိုလည်းသင်ပေးတယ်အယီသဘောနဲ့ရှိနေတဲ့ကုဋ္ဌာတ12မျိုးအကြောင်းကိုလည်းသင်ပေးတယ်ပြီးတော့ပါတယ်နော်လေအဖြစ်နဲ့အငွေ့အဖြစ်နဲ့နေရဲ့ကုဋ္ဌာတ6မျိုးကိုလည်းသင်ပေးတယ်ပြီးတော့အပူအဖြစ်နဲ့ရှိနေတဲ့ကုဋ္ဌာတ4မျိုးကိုလည်းသင်ပေးတယ်အဲ့တော့အာလုံကုဋ္ဌာတ်ပေါင်း42ပါးနော်အဲ့ဒီလိုကုဋ္ဌာတ်များကိုခွဲကြံစိတ်ဖြာ၍သင်ကြားပေးပြီးတဲ့တစ်ခါကြတော့မှနောက်တစ်ဆင့်တက်ပြီးတော့သင်ပေးတာကအဲ့ဒီအခဲသဘောနဲ့တည်ရှိနေသောရုပ်တို့ဤတဘာဝနော်အယီသဘောနှင့်တည်ရှိနေသောရုပ်တို့ဤတဘာဝပြီးတော့ပါတယ်လို့လေအဖြစ်နဲ့ရှိနေသောရုပ်တို့ဤတဘာဝပြီးတော့ပါတယ်လို့အပူအဖြစ်နှင့်ရှိနေသောရုပ်တို့ဤတဘာဝနော်အဲ့ဒါဟာကျွန်တော်တို့မဟာဘုတ်လေးပါမဟာဘုတ်လေးပါဆိုပါတယ်မဟာဘူတမဟာဘူတကိုမြန်မာအတန်တွင်းနဲ့မဟာဘုတ်လေးပါအဲ့ဒါကိုယွနေကြကြားဘူးနေကြစကားလုံးနဲ့ပထဝီအဘောတေဇောဝါယောနော်ဒီလိုသင်ပါတယ်အဲ့ဒီမှာသိုးပုံလေးကိုလည်းပြန်ကြည့်ယွနေကြကပထဝီအဘောတေဇောဝါယောအမှန်ဖြစ်တင်တာကပထဝီအဘောဝါယောတေဇောဟုတ်ကဲ့လားနောက်ဆုံးမိတ်မှပါကလာရမှာတော့တည်သောလာရနော်အဲ့ဒီတော့ဒီသဘောတဘာဝတွေကိုလည်းပဲထပ်ပြီးတော့ဒေသနာမှာရှင်းပြဖြတ်ကြီးလေးပါးကိုခွဲကြံစိတ်ဖြာ၍လည်လာခြင်းတရားဟုတ်ကဲ့လားဘာကိုခွဲကြံစိတ်ဖြာတာတော့ဖြတ်ကြီးလေးပါးကိုခွဲကြံစိတ်ဖြာ၍လည်လာသောတရားအဲ့ဒါကိုပါဠိလိုခေါ်တော့ဓာတ်ကြီးလေးပါးကိုစတုဓာတုခေါ်တယ်။ခွဲကြံစိတ်ပြတာကိုဝဝဌာနစတုဓာတုဓာတ်ကြီးလေးပါးဝဝဌာနပိုင်းခြား၍လ ీల ာခြင်းဟုတ်ကဲ့လား။ဟာတယ်နော်စတုဓာတုဝဝဌာနနော်ဓာတ်ကြီးလေးပါးကိုပိုင်းခြား၍လ ీల ာခြင်းအဲ့ဒါဘယ်ရတော့ယုတ်ဓာတ်ဘယ်မှာရှိတဲ့ဓာတ်ကြီးလေးပါတော့ယုတ်ဓာတ်မှာရှိတဲ့ဓာတ်ကြီးလေးပါနော်စတုဓာတုဝဝဌာနနော်အဲ့တော့အဲ့ဒီဓာတ်ကြီးလေးပါအခုပြောလိုက်တဲ့ဟာပထဝီအာဘောဝါယောတေဇောမြန်မာလူတကယ်တည်ချာချာသိအောင်ပြန်ရင်ခொနည်းပြောတဲ့သဘောပဲပါတယ်တော့အခဲသဘောနှင့်ရှိသောယုတ်တရားအယီသဘောနှင့်ရှိသောယုတ်တရားပြီးရပါတယ်နော်အငွေ့သဘောနှင့်ရှိသောယုတ်တရားပြီးရပါတယ်အပူသဘောနှင့်ရှိသောယုတ်တရားအဲ့ဒီယုတ်တရားတွေစုပေါင်းဖွဲ့စည်းထားတာဟုတ်ကဲ့လားအဲ့ဒီတရားလေးပါပါလို့တာတော့စုပေါင်းဖွဲ့စည်းထားတာစုပေါင်းဖွဲ့စည်းထားတာကိုပါဠိလိုပဲလို့ခေါ်တော့ခန္ဓာနော်ယုတ်တရားတွေကိုပါဠိလိုပဲလို့ခေါ်တော့ရူပအဲ့ဒီရူပဆိုတဲ့အခဲသဘောအယီသဘောစုပေါင်းဖွဲ့စည်းထားတဲ့ဟာကိုဘယ်လိုခေါ်လဲရူပက္ခန္ဓာနော်ယုတ်အဖွဲ့အစည်းယုတ်အဖွဲ့အစည်းရဲ့မှာအခြေခံအားဖြင့်၄မျိုးခွဲ၍လိလာပါဒီလိုပြောတာနော်အခြေခံအားဖြင့်၄မျိုးခွဲ၍လိလာပါဟုတ်ပြီကဲအဲ့ဒီရူပခန္ဓာမှာဒီဓာတ်ကြီး၄ပါးကိုခွဲကြံစိတ်ဖြာ၍လိလာတဲ့ဤကိုပါခေါ်တော့စတုဓာတုဝဝဌာနကမ္မထံနော်ကမ္မထံဆိုတာပွားများရတာအဲ့ဒီမှာအဲ့ဒီယုတ်တရားတို့ ਨੇ ပတ်သက်လို့အခုပြောတဲ့ပါတယ်နော်အခဲပြီးတော့ပါတယ်နော်အယီပြီးတော့အငွေပြီးတော့ပါတယ်နော်အပူအဲ့ဒီ၄မျိုးနှင့်
စုပေါင်းတည်ဆောက်ထားသောရုပ်ခန္ဓာเนาะအဲ့ဒီမှာတဲ့ဒီအခဲနဲ့ပတ်သက်လို့ခန္ဓာကိုယ်ရဲ့မှအမျိုးပေါင်း20ပါတယ်ဟုတ်ကဲ့လားအဲ့ဒီထဲမှာအဓိကအားဖြင့်အယိုးအဖွဲ့အစီပတ်ပါတယ်အယိုးအဖွဲ့အစီအဋ္ဌိကเนาะအဲ့ဒီအယိုးဆိုသောအယိုးသီးပါတယ်တော့အခဲနှင့်တိဆောက်ထားသောပစ္စည်းအယိုးဟာအခဲနှင့်ဒီသောက်ထားသောပစ္စည်းအဲဒီသဘောမှာအယိုးသည်အခဲအဖြစ်နှင့်တည်ရှိနေသောခန္ဓာကိုယ်ရဲ့ကုဋ္ဌာတာတစ်ခုနော်အဲဒီကုဋ္ဌာတာမှာအခဲဖြစ်ခြင်းကြောင့်အခဲဤဂုံကြီးအခဲမှာပါရှိဘူးဂုံတတ္တိဂုံကြီးရှိတယ်အဲဒီဂုံကြီးကဘာတဲ့တုံးအခဲမှာမာသောစွာအမာသောတဘောရှိတယ်အခဲမှာပါရှိလဲမာသောတဘောအဲ့ဒီမာတဲ့တဘောဟာမာရာပဲတဘောထားလို့မပြီးဘူးခန္ဓာကိုယ်အတွက်အယုဤမာခြင်းသည်ဘာအတုံးကြခန္ဓာကိုယ်ထဲမှာရှိတဲ့အယုကမမာဘူးလားမာရာဟာဘာအတုံးကြသူမမာပဲနဲ့အယိုးကပြော့နေရင်အဲ့နေရာကမထနိုင်ဘူးမထိုင်နိုင်ဘူးမတက်မရက်နိုင်ဘူးလမ်းမလျှောက်နိုင်ဘူးဟုတ်ကဲ့လားအဲ့ဒီလိုလုံနိုင်အောင်အယိုးအဖွဲ့အစည်းကခန္ဓာကိုယ်ဤဝန်ကိုမာခြင်းသဘောနှင့်အထောက်အပံ့ပြုသည်ဟုတ်ကဲ့လားဒီဟာကိုဉာဏ်ကရောက်အောင်စဉ်းစားရဟုတ်ကဲ့လားဒါဘာကိုစဉ်းစားခိုင်းတာတော့မာခြင်းတဘောဤတဘာဝတရားသည်ယူပက်ခန္ဓာအတွေ့အထောက်အကူပြုသည်ဒါကိုဉာဏ်ရောက်အောင်စဉ်းစားဖို့เจตนาကပင်ပေးတာမမာရင်အယိုးကမမာရင်အိယာကထားနိုင်ထိုင်လဲထိုင်နိုင်ဘူးယက်လဲယက်နိုင်ဘူးလမ်းလဲမလျှောက်နိုင်ဘူးအဲ့ဒီလိုကိစ္စတွေလျောင်းထိုင်ရက်သွာ၄ပါးအရိယာခေါ်တဲ့အရိယာ၄ပါးအရိယာဘုတ်၄ပါးကိုဆောင်ရွက်နိုင်ခြင်းသည်အယိုးဤမာခြင်းသဘောကြောင့်ဆောင်ရွက်နိုင်ပြီဟုတ်ကဲ့လားအဲ့ဒါဟာဘာပေးနေတာလဲမာခြင်းသဘောနှင့်မိမိဤခန္ဓာကိုယ်မိမိသွာလာလှုပ်ရှားနိုင်ခြင်းဆက်သွဲနေတယ်မာခြင်းသဘောသည်အထောက်အပံ့ပြုတယ်လို့ဉာဏ်ကရောက်အောင်စဉ်းစားတတ်စဉ်းကျင်တတ်ဖို့ဒေသနာကသင်ပေးတာဟုတ်ပါလားမာရာဟာအလကားမဟုတ်ဘူးမမာရင်အလုတ်မဖြစ်ဘူးအယိုးပြော့တဲ့ယောဂါဖြစ်နေရင်မရဘူးဟုတ်ကဲ့လားအယိုးကိုယ်တိုင်ကဘာဖြစ်ရမှာတော့မာရမယ်မာရယ်ဆိုတာဘာဖြစ်တူခန္ဓာကိုယ်အတွက်အရေးပါအရာရောက်သောလက္ခဏာတစ်ပါးဟုတ်ပါလားအဲ့ဒါဘယ်မှာရှိတာတော့အယိုးမှာရှိတာဟုတ်ကဲ့လားအဲ့ဒီအယိုးဟာမာသောပစ္စည်းအဖြစ်နဲ့တည်ရှိတယ်လို့သူဟာအခဲသဘောလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအခဲသဘောရှိသည်မပစ္စည်းတွေကိုပြန်ကြည့်လိုက်တော့အယိုးတွေမကဘူးပါရှိရောအတားရှိတယ်အတားတွေလည်းပဲပါတယ်တော့အခဲပဲဟုတ်ကဲ့လားသို့သောအတားများသည်အခဲဖြစ်တော်ညာလည်းပဲအယိုးကဲ့သို့မမာဘူးဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီဟာကပါတယ်တော့ပြော့သောပြော့ပြောင်းသောအခဲအယိုးကပါတယ်နော်မာသောအခဲအဲ့ဒီတဘာဝတရားတွေနော်အယိုးကမာတဲ့နီးနဲ့အထောက်အပံ့ပြုသလိုအသားတွေကပါတယ်နော်ပြော့ပြောင်းတဲ့အခဲအဖြစ်နဲ့အထောက်အပံ့ပြုတယ်ဟုတ်ကဲ့
อายุบ้างอาลุง206ขุสิละเอริ206ขุโดอายุริอปอมาอัตตาขอเรจั่วตาริพุ่งอุบหาเรเอริจั่วตาบ้าง600สิละเอริ600โดจั่วตาเมียกะดิ206ขุโดอายุอะเตลียะซะปิรอจีจีทีดูโลกะบาลุบไปทาละเนาะพุ่งอุบไปทาเยอายุดีดีปုံซันอันใดဟုတ်ကဲ့လားအယိုးစုကိုမြင်မှုတဲ့ပုံစံအတိုင်းအတွင်းခန္ဓာကိုမှပုံကြအောင်နေနိုင်ဖို့အသားများကထိန်းချုပ်ပေးတာအယိုးပုံကြတာဘယ်သူကထိန်းချုပ်ပေးလို့လဲအသားတွေကထိန်းချုပ်ပေးလို့အဲ့ဒီလိုတစ်ခုနဲ့တစ်ခုအခဲသဘောချင်းတူဝေမယ်လို့အလုတ်ချင်းမတူဘူးပျော်ပြောင်းတဲ့အခဲကတစ်မျိုးမာတဲ့အခဲကတစ်မျိုးဟုတ်ပြီနော်အဲ့ဒီလိုပဲအခြားအခြားကုဋ္ဌာတာတွေရှိတယ်မိမိတို့ရင်ကောင်းထဲမှာအဆုပ်ရှိတယ်နှလုံးရှိတယ်ဟုတ်ပါလားသူတို့လည်းပဲအခဲပဲသို့သောသူတို့ပျော့ပျော့ပြောင်းပြောင်းနဲ့အလုပ်လုပ်ရတယ်ထို့အတူဝန်ပိုက်ထဲမှာပါရှိတယ်အပဲရှိတယ်အစာအိမ်ရှိတယ်ဦးစိန်ရှိတယ်ဦးမရှိတယ်ကြောက်ကတ်ရှိတယ်သူတို့လည်းအခဲသဘောတွေသောသောသူတို့ဘယ်လိုသဘောရှိလို့ပျော့ပြောင်းနေ။ဒါကြောင့်မို့လို့သူတို့အလုပ်တွေကိုသူတို့လုပ်နိုင်တာ။ဟုတ်ကဲ့လား။အဲတော့မာတဲ့သဘောကမာတဲ့သဘောအလိုက်အထောက်ကူပြုသလိုပျော့ပြောင်းသောသဘောကပျော့ပြောင်းသောသဘောနှင့်ခန္ဓာကိုယ်ကိုအထောက်အကူပြုနေတယ်ဆိုတာကိုမိမိတို့ဤဉာဏ်ကစဉ်းစားနိုင်ဆင်ခြင်နိုင်ဖို့အတွက်ဒီသမတိသနာကရှင်းပြဟုတ်ကဲ့လားအဲ့ဒါဟာဘာကိုလေ့လာနော်တဘာဝကိုလေ့လာခြင်းဘာတဘာဝကိုလေ့လာတော့ယုတ်ခန္ဓာဤတဘာဝကိုလေ့လာခြင်းယုတ်ခန္ဓာဤတဘာဝကိုလေ့လာတဲ့အခါကျတော့ကုဋ္ဌတာ42မျိုးခွဲကြည့်တယ်ပြီးတော့အဲ့ဒီကုဋ္ဌတာ42မျိုးလုံးကိုပေါင်းစုပြီးတော့ကြည့်လိုက်တဲ့အခါကျတော့အခဲအဖြစ်နဲ့ရှိနေတာကိုမြင်တယ်အကြီးဖြစ်နေရှိနေတာကိုမြင်နေလေအဖြစ်သို့မဟုတ်အငွေ့ဖြစ်နေရှိနေတာကိုမြင်နေပြီးတော့ပါတယ်အပူဖြစ်နေရှိနေတာကိုမြင်နေအဲဒီတော့အခုအခဲဆိုသောသဘောသည်အကြံဉာဏ်အဖြစ်ဤခန္ဓာကိုယ်ကိုထောက်ပံ့နေရမှမာသောသဘောနှင့်ထောက်ပံ့ဒီကအယိုးထို့အတူပါတယ်နော်ပျော့ပြောင်းသောသဘောနှင့်ထောက်ပံ့နေတာကအသာတွေဟုတ်ပါလားအသေးဤအဆုပ်တွေအဲ့ဒီနောက်တစ်ခုပြောင်းလိုက်ရင်အကြီးသဘောဟုတ်ကဲ့လားခန္ဓာကိုယ်ထဲမှာအကြီးအဖြစ်နဲ့ရှိနေတာတွေများစွာနော်အကြီးပေါင်း12မျိုးအကြီးသဘောနဲ့ရှိနေသောအရာ12မျိုးဟုတ်ကဲ့လားအဲ့ဒီမှာအဓိကအဖြစ်သွေးဆိုတာဟာအကြီးအဖြစ်နဲ့ရှိနေတာအဲ့ဒီသဘောမှာအကြီးအဖြစ်နဲ့ရှိနေသောအရာများတွင်ဘာစွမ်းအားရှိုံစီးသွားတတ်သောသဘောစိတ်ဝင်သောသဘောစိတ်ထွက်သောသဘောဒါဟာဘုရားရဲ့အစွမ်းနေရောအကြီးတို့ဤအစွမ်းနေဟုတ်ကဲ့လားအကြီးဆိုသောဓာတ်တွေဟာဘာလို့တတ်တုံးစီးသွားတတ်တယ်ပြီးတော့ဘာလို့တတ်တုံးစိတ်ဝင်တတ်တယ်စိတ်ထွက်တတ်တယ်အဲ့ဒီစွမ်းအားသည်အကြီးသဘောမှာရှိတယ်ခန္ဓာကိုယ်ထဲမှာရှိတဲ့အကြီးတွေဟာလည်းပဲဒီသဘောတွေနဲ့အထောက်အကူပြုနေတယ်ဟုတ်ပါလားဘယ်လိုပြုနေတာရောအခုအကြီးအကြီးဆုံးသိကြတဲ့ပါတယ်သွေးသွေးဟာခန္ဓာကိုယ်ထဲငြိမ့်ငြိမ့်နေလို့မရဘူးအများအားဘာလို့နေရတာလဲစီနေရတယ်ဟုတ်ကဲ့လားသွေးကြောများတယ်မှာသွေးတွေကဘာလို့ရတော့အမြဲတမ်းစီနေရတယ်မစီလို့မရဘူးစီနိုင်တာဘာဖြစ်လို့စီနိုင်တာတော့အယီသဘောမှုဟုတ်ကဲ့လားစီတယ်ဆိုတာဘာကြောင့်စီတာတော့အယီသဘောမှုအယီမဟုတ်ရင်မစီဘူးဟုတ်ပါလားအဲ့ဒီအစီနိုင်တဲ့သဘောစိတ်ဝင်တဲ့သဘောစိတ်ဖက်တတ်တဲ့သဘောဟာအရေးမှရှိတယ်
အဲ့ဒီအရင်မှရှိသောစိတ္တတဲ့သဘောစိတ်ဝင်တော်သဘောစိတ်ထွက်တော်သဘောတို့သည်ဤယူပက္ခန္ဓာအတွေ့အလွန်အရေးကြီးသောနေရာကထောက်ပံ့နေတယ်အဲ့တော့အကြောင်းအရာကပါလဲသွေးသည်စင်ဆက်မပြတ်ပါလို့နေရတာနော်စီးနေရတယ်မစီးရင်မရဘူးဟုတ်ကဲ့ဘာဖြစ်လို့စီးတာတော့အရေးဖြစ်လို့စီးတာနော်အဲ့ဒီအရည်ဖြစ်ချင်းကြောင့်စီးနေတဲ့သဘောဒီပင်ဖြင့်ခန္ဓာကိုယ်အတွက်အရေးအကြီးဆုံးအထောက်အကူပြုသည့်ဓမ္မတဘာဝအဲ့တော့အခုလေ့လာနေတာဒီဟာဘာလေ့လာနေတာတော့ဓမ္မတဘာဝဓမ္မတဘာဝဓမ္မတဘာဝနဲ့ညွတ်နေပြီမယ်လို့ဓမ္မတဘာဝကိုဆုတ်ဆုတ်ဂိုင်ဂိုင်ညံနှင့်ရှင်၍စင်ရင်တပ်ဖို့အကြောင်းအရာများသည်အခုပြောတဲ့အချက်တွေဟုတ်ကဲ့လားအရင်ဆိုရင်ဘာသဘောရှိရဲ့စိတ်ရတဲ့သဘောစိတ်ဝင်တဲ့သဘောစိတ်ထွက်တဲ့သဘောအဲ့ဒီသဘောဒီပင်လျင်ဒီခန္ဓာကိုယ်ကိုအထောက်အကူပြုနေတယ်ဟုတ်ပါလားအဲ့တော့အဲ့ဒီမှာအဓိကအဖြစ်စင်ရင်လိုက်ရင်သွေးများခန္ဓာကိုယ်ထဲမှာသွေးဟာခန္ဓာကိုယ်တစ်ခုလုံးပြန့်နှံ့နေတယ်ပမာဏအားဖြင့်5လီတာခေါ်ရဲအခုတောက်တဲ့တောက်ရည်ပလင်း5ပလင်းလောက်ညခန္ဓာကိုယ်တစ်ခုလုံးမှာသွေးတွေကပြန့်နှံ့ဘယ်နည်းနဲ့ပြန့်နှံ့နေတာလဲသွေးကြောများတလျှောက်စင်ဆက်မပြတ်မယံမနာစီးသောသဘောနှင့်ပြန့်နှံ့နေအဲ့ဒီသဘောဟာဘာတဘာဝရောအယီဤတဘာဝအဲ့ဒီအကြီးတဘာဝစိရတ်တဲ့သဘောဒီခန္ဓာကိုယ်အတွက်ပါဖြစ်တယ်လို့အချက်ဒီလိုမှမသိရင်သွေးများကမသိရင်ခန္ဓာကိုယ်မရှင်းနိုင်ဘူးအသက်မရှင်းနိုင်ဘူးဟုတ်ပါလားအဲ့ဒီစိတဲ့သဘောဟာရက်တယ်လို့မရှိဘူးနားတယ်လို့လည်းမရှိဘူးအမြဲတမ်းသွေးတွေကမလုံနေရတာနော်စီးနေရတယ်သွေးလှုပ်ကြောကစီးသွားပြီးတော့ခန္ဓာကိုယ်အရရက်ကိုသွေးများရောက်ပြီးတော့အခါသွေးပြန်ရောများကတခါပြန်ပြီးတော့မိမိတို့လာရာဖြစ်တဲ့နှလုံးထဲကိုပြန်ပြီးတော့ဝင်ရပထမဘယ်ကထွက်လာတာနော်နှလုံးကနေပြီးတော့သွေးများသွေးလှုပ်ကြောတလျှောက်ပြန်နှံ့ပြီးတော့စီးသွားတယ်ခန္ဓာကိုယ်အရရရောက်ပြီးတဲ့အခါအဲ့ဒီကသွေးပြန်ကြောများကပြန်ပြီးတော့နှလုံးကိုရောက်အောင်ဖိလာရပြန်နေဒီလိုစင်ဆက်မပြတ်မယမနာစီးနေခြင်းကြောင့်ဒီယူပက္ခန္ဓာရှင်းတာဟုတ်ပါလားအဲ့ဒါဟာဘာကိုနှလုံးသွင်းဖို့လို့အယီဤဓမ္မတဘာဝဟုတ်ကဲ့လားအယီဤဓမ္မတဘာဝကိုသိမှခန္ဓာကိုယ်ကိုဘယ်ပုံဘယ်နည်းအယီဓာတ်နဲ့ထောက်ပံ့နေတာဆိုတာကိုဉာဏ်ကဆင်ခြင်တတ်မယ်စဉ်းစားတတ်မယ်အရေးကြီးတာကပါတယ်နော်ဓမ္မတဘာဝကိုစဉ်းစားမဲ့ပုဂ္ဂိုလ်ဟာထိုတဘာဝတရားတို့ဤအခြေခံကိုသင်ကြားထားရမယ်သင်ကြားထားတဲ့ပညာကိုအခြေခံပြီးတော့မှဉာဏ်ကိုသုံး၍စဉ်းစားရတယ်။အဲဒါအခုဉာဏ်ကိုသုံး၍စဉ်းစားနိုင်အောင်သဘာဝတရားတို့ကိုရှင်းပြတယ်။အခဲသဘာဝသည်ယူပက္ခန္ဓာကိုအထောက်အကူပြုပုံပြုနည်း။အယီသဘာဝသည်ယူပက္ခန္ဓာကိုအထောက်အကူပြုပုံပြုနည်းသိဖို့နားလည်ဖို့လိုပါတယ်။နော်အဲ့ဒါတွေအားလုံးဘာတွေလေ့လာနေကြတော့ဓမ္မသဘာဝဘာရဲ့ဓမ္မသဘာဝရောယုတ်ဓမ္မသဘာဝအဲ့ဒီယုတ်ဓမ္မသဘာဝမှာအခုအခဲသဘောကိုအခြေခံအဖြစ်နှလုံးသွင်းတတ်အယီသဘောကိုလည်းပဲအခြေခံအဖြစ်နှလုံးသွင်းတတ်ပါတယ်အဲ့ဒါတွေမကဘူးပါရှိသေးတယ်လေလည်းပဲခန္ဓာကိုယ်ရဲ့မှရှိပါတယ်နော်အဲ့ဒီလေဟာဒီယူပက်ခန္ဓာကိုဘယ်ပုံဘယ်နည်းအထောက်အကူပြုကြလဲနော်မ
မိမိတို့ဤဝန်ကောင်းတဲ့ဘိုက်ထဲမှာလေရှိပါเนาะဘိုက်ထဲမှာဘာရှိလဲလေရှိတယ်အဲ့ဒီလေတွေဟာဒီခန္ဓာကိုယ်ထဲမှာရှိနေတာသူတို့ဘယ်လိုအထောက်အကူပြုကြလဲလေရဲ့သဘောကဘာရှိလို့တွန်းကန်နိုင်သောစွမ်းအားလေမှာဘာရှိလဲတွန်းကန်နိုင်သောစွမ်းအားเนาะအဲ့တော့ဒေချာစဉ်းစားတော့အဲ့ဒီအကြောင်းကဘာနဲ့ဆက်နေပြန်လို့ဆိုတော့မိမိတို့ကိုယ်တိုင်အခုကဘာမြေမျက်နှာပြင်ပေါ်မှာနေနေတဲ့အခါဒီကဘာကြီးပေါ်မှာဖုံးအုပ်ထားသောလေဒူကြီးရှိတယ်ဆိုတာကိုသိရမယ်။ကဘာကိုဖုံးအုပ်ထားတဲ့ဘာရှိတယ်။လေဒူကြီးရှိတယ်။အဲ့ဒီလေဒူကြီးဟာပမာဏအားဖြင့်မြေပြင်ကအထက်ကိုတက်ရင်မိုင်900လောက်အထိလေတွေရှိတယ်။နော်။ဒီလေတွေကိုကဘာမြေဤဆွဲအားကဆွဲထားလို့လေတွေကကဘာပေါ်မှာရှိနေ။အဲ့ဒီလေတွေကိုကဘာကဆွဲထားခြင်းကြောင့်အဲ့ဒီလေဒူကြီးတစ်ခုလုံးပြီးအဆွဲခံရတာ။အဆွဲခံရတဲ့လေဒူကြီးကကဘာမြေမျက်နှာပြင်တစ်ခုလုံးကိုမလုပ်နေတာတော့ဖိထားတယ်လေဒူကြီးကမလုပ်တာတော့ကဘာမြေမျက်နှာပြင်တစ်ခုလုံးကိုဖိထားတယ်နော်အဲ့ဒီဖိထားတဲ့လေဒူကြီးရဲ့ဒုကဘယ်လောက်ထူလဲမိုင်900လောက်ထူတယ်အဲ့ဒါလောက်ထူတဲ့လေရရဲ့ဖိအားဟာဘယ်လောက်ကြီးတယ်လဲလေဒူကဒီတလက်မပတ်လေရှိတဲ့လေးတောင်ွယ်ပေါ်မှာလေဒူဣဖိအားဒီ14ပေါင်ရှိတယ်ပိတ္တာချိန်နဲ့4ပိတ္တာရှိတယ်ဘလောက်ဖိနေတော့ပိတ္တာချိန်နဲ့4ပိတ္တာရှိတယ်ဟုတ်ကဲ့အဲ့တော့မိမိတို့ကိုယ်တိုင်ပလက်လံအိတ်နေတဲ့အခါဒီရင်ဘတ်တွေဘိုက်တွေအားလုံးကိုဘယ်သူကဖိနေတာရောလေဒူကဖိနေတလက်မပတ်လေကိုလေးဘိတ်သာနှုံနဲ့ဖိနေတဲ့ခန္ဓာကိုယ်ကြီးတစ်ခုလုံးကိုဖိထားတဲ့လေအားဟာအများကြီးဟုတ်ကဲ့အဲ့ဒီဖိအားကိုခံနိုင်အောင်အတွင်းထဲကရှိတဲ့လေကပြန်ပြီးတော့တွန်းကန်တယ်ဟုတ်ကဲ့အပြင်ဘက်ကဖိအားကိုခံနိုင်အောင်အတွင်းလေကမလုပ်နေရတော့တွန်းထားပြရဟုတ်ကဲ့လားအဲ့ဒီလိုတွန်းကန်နိုင်တဲ့စွမ်းအားဒီဘုရားစွမ်းအားတော့လေဤစွမ်းအားဟုတ်ကဲ့လားအဲ့ဒီလိုအတွင်းအားနှင့်အပြင်အားနှစ်ခုပါလုံးနေနော်မျှနေဟုတ်ကဲ့အတွင်းကရှိတဲ့တွန်းအားနှင့်အပြင်ကရှိတဲ့တွန်းအားနှစ်ခုဖိအားနှစ်ခုပါလုံးနေနော်မျှနေတာညနေတဲ့အတွက်ကြောင့်မို့လို့မိမိတို့သည်ဒီလေရုဖြစ်အားအကြောင်းကိုမစင်စားမိဘူး။ဘာဖြစ်လို့လဲ။ချိန်ကြီးနေလို့။ဟုတ်ကဲ့။အတွင်းကဖြစ်အားအတွင်းကတွန်းကန်အားကညော့သွားမယ်ဆိုရင်ခန္ဓာကိုယ်တစ်ခုလုံးဘာဖြစ်မှာတော့ပြားသွားမယ်။ဟုတ်ကဲ့။တိုးတော့မပြားအောင်ဘယ်သူကတွန်းပေးနေတာတော့အတွင်းမှာရှိတော့လေကတွန်းပီးနေတာဟုတ်ပါလားအဲ့ဒါဟာဘာရဲ့သဘောတော့လေဤသဘောနော်တွန်းအားရှိတယ်အပြင်ဘက်ကလေကဖိအားရှိတယ်အတွင်းကလေကတွန်းအားရှိတယ်ဒါဘုသူ့ရဲ့သဘောဝါတော့လေဤသဘောဝါအဲ့ဒီသဘောဝါများကဒီယူပက်ခန္ဓာကိုထောက်ပံ့နေတယ်ကူညီနေတယ်ဒီလိုမကူညီမထောက်ပံ့ရင်ခန္ဓာကိုယ်ကမရှင်းနိုင်ဘူးဟုတ်ကဲ့အသက်မရှင်းနိုင်ဘူးဟုတ်ပါလားအဲ့ဒီတော့ဒီသဘောတဘာဝတွေကိုမိမိတို့ဉာဏ်ကရောက်အောင်စဉ်းစားဖို့စဉ်းကျင်ဖို့အခုဓာတ်ကြီးဘယ်နှပါရှိပြီတော့3ပါဟုတ်ကဲ့အဲ့ဒီဓာတ်ကြီး3ပါဆိုတာဟာအခဲရဲ့အရည်ရဲ့အငွေရဲ့အဲ့ဒီဓာတ်3ပါအဲ့ဒီဓာတ်3ပါဟာတဲ့
ဘယ်လိုသဘောရှိရောเนาะအခဲပဲဖြစ်ဖြစ်အကြီးပဲဖြစ်ဖြစ်အငွေ့ပဲဖြစ်ဖြစ်เนาะတဘာဝအားဖြင့်ဒရတ်ဆိုရဲပစ္စည်းတွေဘာရှိတယ်ဒရတ်ဆိုရဲမေတ္တာပစ္စည်းတွေနဲ့ဖွဲ့စည်းထားတာအခဲလည်းပဲဒရတ်နဲ့အကြီးကလည်းပဲဒရတ်နဲ့လေကလည်းဒရတ်နဲ့ဟုတ်ကဲ့ဒရတ်ရှိတဲ့ပစ္စည်းတွေနော်မေတ္တာရှိတဲ့ပစ္စည်းတွေနော်အဲဒီမှာဒီဒီချာချာဆက်ပြီးတော့စဉ်းစားရမယ်အချက်ကဟောဒီအပူဆိုတဲ့တဘာဝအပူဆိုတဲ့တဘာဝဒီသူဤအနေအထားအပူတွင်ဒရတ်ရှိသလားမရှိဘူးအပူမှာဒရတ်ခေါ်တဲ့မေတ္တာမရှိဘူးဟုတ်ကဲ့လားအဲ့ဒီဒရတ်မရှိတဲ့အပူဟာနော်အများအားဖြင့်အခဲအကြီးအငွေ့၃ပါးမှာအခဲနဲ့လဲတွဲ၍နေတယ်အကြီးနဲ့လဲတွဲ၍နေတယ်အပူနဲ့လဲပဲတွဲ၍နေတယ်နော်အဲအငွေ့နဲ့လဲတွဲ၍နေတယ်ဟုတ်ကဲ့အဲဒီဟာဘုသူရဲ့သဘောတော့အပူရဲ့သဘောနော်အဲဒီအပူဆိုသောသဘာဝနော်အဲဒီအပူဆိုသောသဘာဝဒီအခဲအကြီးအငွေ့၃ပါးလုံးကိုမှီ၍နေတာတပိုင်းသို့တော်အဲ့ဒီ၃ပါးလုံးကိုမမှီပဲနဲ့သူဟာသူလည်းပဲနေတယ်ဘယ်လိုသဘောတော့နော်အခဲအကြီးအငွေ့မရှိတော့လည်းပဲအပူဟာသူဖာသာသူလည်းနေနိုင်တယ်နော်အဲ့ဒီမှာတဲ့အဲ့ဒီသဘောကိုပြောရင်တခါသစင်တဲ့ရမှာကအပူဆိုသောတဘာဝတရားနော်အဲ့ဒီအပူဆိုသောသဘာဝတရားဒီကဘာမြေပြင်ပေါ်မှာရှိတဲ့ပစ္စည်းပြိပစ္စည်းအမျိုးမျိုးလောင်စာအမျိုးမျိုးကိုရှုတ်ရင်အပူဓာတ်ထွက်ပါတယ်ဒါသိတယ်နော်အခဲကိုရှုတ်ရှုတ်အရည်ဖြစ်တဲ့လောင်စာဒီကိုရှုတ်ရှုတ်အငွေ့ဖြစ်တဲ့ဓာတ်စီငွေ့ကိုပဲရှုတ်ရှုတ်လောင်ကျွမ်းခြင်းတဘောကဘာကိုထုတ်ပေါ်တော့အပူကိုထုတ်ပါတယ်နော်အဲ့ဒါဟာဒီကဘာမြေပြင်ပေါ်မှာတွေ့နေရတဲ့အပူတို့ဤသဘောနော်အဲ့ဒီတည်းထူတာကဘာလဲသိလားအများဆုံးပေးနေတဲ့အပူကဘာတစ်ခုလုံးကိုပေးနေတဲ့အပူအဲ့ဒီအပူဟာဘယ်ကလာတာလဲနေကလာကဘာတစ်ခုလုံးကိုအများဆုံးပေးနေတဲ့အပူကဘယ်ကလာတာလဲမေကလာအဲ့ဒီသဘာဝเนาะအဲ့ဒီနေကလာတဲ့ဆိုတဲ့အပူဒါကိုကိုယ်တိုင်နေပူဇာမှာနေရင်နေရောင်ကြီးနဲ့နေအပူရတာသိတယ်အဲ့ဒီနေကပြီးတော့အပူဓာတ်နေကပြီးတော့အပူဓာတ်ကဘာမြေပေါ်မှာနေတဲ့မိမိဒီအပူဓာတ်ကိုရတော့အပူဓာတ်ဤလာယာပါတယ်နော်နေရောက်ရှိခံယူတာကဘယ်လိုကဘာလုံးပြီးတော့မိမိဤကိုယ်ခန္ဓာအဲဒီမှာထူးထူးခြားခြားရေလုံးမဟုတ်ပါဘူးဒါသဘာဝမှာအဲဒီနေကအဲဒီနေကြီးကဒီကဘာတို့ရောက်အောင်လာရတဲ့ခยีအပူစွမ်းအာမြာအပူတွေကဘယ်လိုပြောသေးရောအပူကိုဘယ်လိုပြောရအောင်စွမ်းအားအပူကပါတယ်စွမ်းအားအဲ့ဒီအပူစွမ်းအားအခုခေတ်စကားနဲ့ပြောရင် energy စွမ်းအားဆိုတော့ပါတယ် energy အပူစွမ်းအားဆိုတော့ပါတယ် heat energy thermal energy အဲ့ဒီအပူစွမ်းအားတွေအများဆုံးနေမျက်နှာပြင်ကဒီကဘာကိုလာတာအဲ့ဒီလာတဲ့ခยีเนา
အပူစွမ်းအားတို့နေမှကဘာတို့ရောက်အောင်လာရတဲ့ခရီးမိုင်ပေါင်း90နဲ့3တန်းရှိတယ်နေကနေပြီးတော့ကဘာမြေပြင်သို့ရောက်အောင်အပူတွေခရီးဘလောက်ဖြတ်တန်းလာရတော့90နဲ့3တန်းအဲ့93တန်းတော့ခရီးကြီးอ่ะဗာခရီးဟုတ်အာကာသဘယ်ခရီးကိုဖြတ်လာတာရောအာကာသ93တန်းတော့ခရီးอ่ะအာကာသအဲ့ဒီအာကာသဆိုရက်ခရီးကိုဖြတ်ပြီးတော့အပူဓာတ်တွေလာတာအဲ့တော့အပူဓာတ်တွေကအလွန်လင်းမြန်တော့နှုံနဲ့ပြေးပြီးတော့လာတာ93တန်းတော့ခยีဒီနေကမြေပြင်သို့ရောက်အောင်လာရတာအချိန်ဘယ်လောက်ကြာအချိန်ဘယ်လောက်ကြာလဲစက္ကန့်900နေကကဘာသို့ရောက်အောင်အပူဓာတ်များဘယ်လောက်ကြာအောင်လာရတယ်စက္ကန့်900အဲ့ဒီလိုလာမှကဘာမြေကိုရောက်အဲ့ဒီအပူစွမ်းအားအပူစွမ်းအားအဲ့ဒီဟာ heat energy အဲ့ဒီ heat energy ဆိုတဲ့အပူစွမ်းအားလေးပဲကျွန်တော်တို့ရဲ့ယူဘက်ခန္ဓာမှာပါဝင်ပြီးတော့ဆောင်ရွက်နေဟုတ်ကဲ့ဓာတ်ကြီးလေးပါတဲ့မှာပါပါတယ်အပူစွမ်းအားလည်းပါတယ်အဲ့ဒီအပူစွမ်းအားကနေကပြီးတဲ့အပူစွမ်းအားကိုကျွန်တော်တို့တိုက်ရိုက်ခံယူတာနည်းနည်းလေးကျွန်တော်တို့ခန္ဓာကိုယ်ကထုတ်လုပ်တဲ့အပူစွမ်းအားကကျွန်တော်တို့အတွက်အများအပြားအထောက်အကူပြုတယ်ကျွန်တော်တို့ရနေတဲ့အပူစွမ်းအားကဘယ်ကထုတ်လုပ်တာရောဒီခန္ဓာကိုယ်ကထုတ်လုပ်တာအဲ့ဒီစွမ်းအားရလို့အပူစွမ်းအားရလို့ဒီယုတ်ခန္ဓာကရှင်သန်းနေတယ်သွာလာလှုပ်ရှားနိုင်အဲဒီသဘောတွေကိုဉာဏ်ကရောက်အောင်စဉ်းစားတတ်ဖို့ဒီပညာများကိုသင်ယူတာเนาะအဲဒီတော့အခုဒီ energy လို့ခေါ်တယ် energy လို့ခေါ်တယ်မြန်မာလိုကစွမ်းအားလို့ခေါ်တယ်နော်အဲ့ဒီ energy ခေါ်တဲ့တဘာဝစွမ်းအားများအပူစွမ်းအားသာလျင်အများအားဖြင့်သိတယ်ဘာဖြစ်လို့တော့ခန္ဓာကိုယ်ကတရှိန်ရှိန်ထွက်နေသောအပူစွမ်းအားများကိုမိမိတို့ကိုယ်တိုင်ခန္ဓာရခြင်းကြောင့်မိမိတို့ဤခန္ဓာကိုယ်တွင်အပူစွမ်းအားများရှိကြောင်းသိပါတယ်နော်အဲ့ဒီသဘောအပြင်အဲ့ဒီသဘောအပြင်ဟောဒီစွမ်းအားတွေအခုပြောတဲ့ဗာစွမ်းအားတော့အပူစွမ်းအားဟုတ်ပြီနော်အဲ့ဒီအပူစွမ်းအားခန္ဓာကိုယ်မှာရှိတာကိုကိုယ်တိုင်ခန္ဓာရရွေ့အပူစွမ်းအားရှိမှန်းသိပါတယ်နော်ပြီးတော့အချာအချာစွမ်းအားတွေလည်းရှိသေးတယ်ဟုတ်ကဲ့ဘယ်လိုစွမ်းအားတွေတို့ကိုကိုယ်တိုင်ရေပုံမလိုက်တယ်ဟုတ်ကဲ့လားရေပုံကြီးမလို့ရှိရင်မနိုင်တာဘာအားရှိလို့စွမ်းအားရှိလို့အဲ့ဒီလိုမနိုင်တာတင်နိုင်တာချနိုင်တာကိုကိုကိုသေးပြီးတော့လှေကားပေါ်တက်လာတာတွေဟာဘာကြောင့်လဲစွမ်းအားရှိလို့အဲ့ဒီစွမ်းအားဟာဘာနဲ့တူတော့ဒီလူတွေလှုပ်ထားတဲ့ဂရင်းကြီးတွေကပစ္စည်းကိုဘာလုပ်တာလဲမတင်မချလှုပ်တယ်မလားအဲ့ဒီစွမ်းအားကိုဘာစွမ်းအားခေါ်တော့ဆက်စွမ်းအားဟုတ်ကဲ့လားအပြင်မကရှိတဲ့စက်ဒီမှမှဆက်စွမ်းအားရှိတာမဟုတ်ဘူးဒီခန္ဓာကိုယ်မှလည်းပါရှိဘူးဆက်စွမ်းအားရှိတယ်ဟုတ်ကဲ့အဲ့ဒီဆက်စွမ်းအားရှိမှန်းကိုလည်းပဲ
သိရမယ်ခန္ဓာကိုယ်မှပါတယ်နော်အပူစွမ်းအားလည်းရှိတယ်ပြီးတော့ပါတယ်နော်ဆက်စွမ်းအားလည်းရှိတယ်အဲ့ဒီဆက်စွမ်းအားကြောင့်သွားနိုင်လာနိုင်လှုပ်နိုင်ရှားနိုင်ပစ္စည်းများကိုပယ်နိုင်ပိုးနိုင်ဟုတ်ပါလားအဲ့ဒါဟာအဟုတ်တကယ်ရှိနေတော့စွမ်းအားနော်အဲ့တော့အဲ့ဒီစွမ်းအားအပူနဲ့အပူစွမ်းအားဆက်စွမ်းအားအဲ့ဒီအပူစွမ်းအားဆက်စွမ်းအားအပြင်းနဲ့ရှိသေးတယ်ဟုတ်ကဲ့အခုအဲ့ဒီစွမ်းအားအကြောင်းကတော့ပြီးပါတယ်ဘာဖြစ်လို့လဲဆိုတော့တိုင်းထွာနိုင်တဲ့ကရိယာများရှိလို့နော်အဲ့ဒီစွမ်းအားကဘာစွမ်းအားလို့ဆိုရင်ပယက်စစ်စွမ်းအားခန္ဓာကိုယ်မှာဘာစွမ်းအားရှိသေးလို့ပယက်စစ်စွမ်းအားဟုတ်ကဲ့လားအဲ့ဒီပယက်စစ်စွမ်းအားဘယ်လိုရှိတော့နော်ဒီခန္ဓာကိုယ်ထဲမှာရှိတဲ့နှလုံးလေးချက်မှန်မှန်ခုံနေတယ်မလားအဲ့ဒီနှလုံးလေးချက်မှန်မှန်ခုံနေအောင်ဘာစွမ်းအားနဲ့ပြထားတာအဓိကလျက်စစ်စွမ်းအားနဲ့ပြေးထားလို့မှန်မှန်ခုံနေရဟုတ်ကဲ့လားအဲ့ဒီလျက်စစ်စွမ်းအားကြောင့်နှလုံးလေးမှန်မှန်ခုံနေတာဟုတ်ဤမဟုတ်ဤကိုအခုခင်မှာပါတယ်နော်အီလက်ထရိုကာဒီယိုဂရပ်ခေါ်တဲ့ ECG ဟုတ်ကဲ့လားအဲ့ဒါနဲ့နှလုံးခုံနှုတ်ကိုတိုင်းလို့ရတယ်အဲ့ဒီနှလုံးခုန်နှုံးကိုတိုင်းလို့ရတဲ့သဘောဟာဘာကိုတိုင်းတာရောဖလျက်စစ်စွမ်းအားအလုံးလုံးပုံကိုတိုင်းတာဟုတ်ပြီလားအဲ့ဒီတော့မိမိဤရုပ်ခန္ဓာမှစွမ်းအားအခုဘယ်နှမျိုးရောအပူစွမ်းအားဆက်စွမ်းအားဖလျက်စစ်စွမ်းအားနော်အဲ့ဒီလိုစွမ်းအားရှိရနော်အဲ့ဒီနောက်တစ်မျိုးကလည်းပဲရှိတယ်သူ့ရဲ့အကြောင်းအရာကဓာတုပစ္စည်းတွေပါတယ်နော်ဓာတုစွမ်းအားနော်ဓာတုပစ္စည်းတွေဓာတုစွမ်းအားဘယ်လိုဓာတုစွမ်းအားတော့ဆိုတော့ဒီစားလိုက်တဲ့အစာတွေတောက်လိုက်တဲ့လပေးကော်ဖီတွေဟုတ်ကဲ့လားသူတို့ဟာပါတယ်နော်ဓာတုပစ္စည်းတွေဟုတ်ကဲ့လားသူတို့ကထွက်လာတဲ့ဓာတုပစ္စည်းတွေအစာကထွက်လာတယ်ပါတယ်ဓာတုပစ္စည်းတွေအဲ့ဒီဓာတုပစ္စည်းတွေရဲ့စွမ်းအားပါခေါ်တယ်ဓာတုစွမ်းအား chemical energy heat energy mechanical energy electrical energy chemical energy ဆိုတဲ့စွမ်းအားတွေနော်အဲ့ဒီစွမ်းအားတွေဒီယူဘက်ခန္ဓာမှတကယ်ရှိနေတဲ့အပြင်သူတို့ရှိမှန်းကိုလည်းပဲမိမိတို့ဤဉာဏ်နှင့်ဆင်ခြင်နိုင်တယ်သိနိုင်တယ်ဟုတ်ပါလားအဲ့ဒီစွမ်းအားတွေဟာအခဲအရည်အငွေ့၃ပါးနှင့်ပူပေါင်း၍လုပ်ငန်းများကိုလှုပ်ဆောင်နေတယ်ဟုတ်ကဲ့ဒီအခဲအရည်အငွေ့ဆိုတဲ့၃ပါးကိုဒီအပူဓာတ်နော်လျက်စစ်ဓာတ်နောက်ပြီးတော့ဒီဆက်စွမ်းအားဓာတုစွမ်းအားတွေကပါလုပ်နေတာနော်ပူပေါင်းဆောင်ရွက်နေတယ်ဟုတ်ပါလားအဲ့ဒီသဘောတွေအဟုတ်ရှိတကယ်ရှိအလုံးလုံးနေကြောင်းကိုဉာဏ်ကပါလုပ်ရတာနော်ထိုးတွင်းဆင်ခြင်၍ကြည့်မှသူတို့ရဲ့အကြောင်းကိုပိုင်းခြားတတ်ဝေဖန်တတ်တယ်ဟုတ်ကဲ့လားအဲ့ဒီပိုင်းခြားဝေဖန်တတ်တဲ့ပညာကိုပါခေါ်တော့ဓာတ်ကြီးလေးပါဤတဘာဝတရားများကိုပိုင်းခြားဝေဖန်၍ကြည့်တော့ပညာဟုတ်ကဲ့လားအဲ့ဒါကိုပါခေါ်တော့ဓာတ်ကြီးလေးပါကိုဘယ်လိုခေါ်တော့စတုဓာတုပိုင်းခြားဝေဖန်၍ကြည့်တော့ပညာကိုဝဝဌာနာပညာဟုတ်ကဲ့လားစတုဓာတုဝဝဌာနာပညာเนา
အဲ့ဒါဟာကမ္မထံတရားဖြစ်နေလဲပွားများရလို့ကမ္မထံလို့လဲခေါ်တယ်ပညာလဲဖြစ်တယ်ဒီပညာတွေသင်ပြီးမှဒီအကြောင်းအရာများကိုတတ်ကြွမှဓာတ်ကြီးလေးပါကိုကမ္မထံအာယုံဖြစ်နေယူလို့ရတာကမ္မထံတရားကဓာတ်ကြီးလေးပါကိုရှုမှတ်ပွားများမဲ့ယောဂီသည်ဘာတွေကိုအခြေခံအဖြစ်သိထားရမှာလို့အဲ့ဒီ၄ပါးသောအခဲအကြီးအငွေ့အပူတို့တဘာဝတရားများဖြစ်ကြောင်းကိုသိရမယ်အဲ့ဒီမှာအခဲဤတဘာဝတရားဟုတ်ကဲ့လားအကြီးဤတဘာဝတရားအငွေ့ဤတဘာဝတရားအပူစသောစွမ်းအင်တို့ဤတဘာဝတရားဒီတဘာဝတရားတွေကိုအခြေခံအားဖြင့်ပေါက်ရောက်အောင်လီလာသာမဒီခန္ဓာကိုယ်တွင်ပါဝင်နေသောဓာတ်ကြီးလေးပါအကြောင်းကိုသိမည်ဟုတ်ပါလားအဲ့ဒါကြောင့်မို့လို့ဒေသနာကစနစ်တကျဒီလိုလေးလာနိုင်အောင်သင်ပေးပါတယ်ဟုတ်ပါလားအဲ့တော့ပထမကွဋ္ဌာတာတွေကိုသင်လိုက်တယ်ပြီးတော့မှကွဋ္ဌာတာတွေကိုဓာတ်လေးပါနဲ့ခွဲကြည့်ပါတယ်ဟုတ်ပါလားအဲ့ဒါဟာဘာကိုသိအောင်လေးလာနေတာတော့ရုပ်ခန္ဓာအဖွဲ့အစည်းဤရုပ်တရားအဖွဲ့အစည်းဤတဘာဝအမှန်ကိုဉာဏ်နှင့်ဆင်ကျင်တတ်အောင်လေ့လာသောပညာဟုတ်ကဲ့လားအဲ့ဒီပညာမျိုးကိုမသိဘူးယင်ဒီတရားတွေကိုပွားများဖို့မလွယ်ဘူးဟုတ်ကဲ့လားအခြေခံဖြစ်သောပညာများကိုသင်ယူမထားယင်ပွားများခြင်းနဲ့ယောဂီသည်တတုဓာတုဝဝဌာနကမ္မထံလို့ခေါ်တဲ့ဓာတ်ကြီးလေးပါးကိုရှုမှတ်ပွားများမယ်ဆိုတော့လည်းပဲထိထိမိမိသဘောတဘာဝကိုသိအောင်မပွားများနိုင်ဘူးဒီအခြေခံပညာကိုသိမှအဟုတ်ဓမ္မတဘာဝကိုဓာတ်ကြီးလေးပါးဤတဘာဝကိုရှုမှတ်ပွားများနိုင်မယ်ဟုတ်ပါလားအဲ့ဒီအချက်ကဘာကိုပြောနေတာရောရှုမှတ်ပွားများရခြင်းဒီအဓိကအလုတ်ဟုတ်ကဲ့လားရှုမှတ်ပွားများရမယ့်အလုတ်ဒီပါအလုတ်တော့အဓိကအလုတ်ဟုတ်ကဲ့လားအဲ့ဒီအဓိကအလုတ်ဖြစ်တဲ့ရှုမှတ်ပွားများသောကမ္မထံအလုတ်ကိုလုတ်မဲ့ယောဂီဒီအခြေခံဖြစ်သောပညာများကိုကြိုတင်၍စီဘူးထားရဒီလိုစီဘူးမထားပဲနဲ့ဒီကမ္မထမ်းမျိုးကိုမပွားများနိုင်ဘူးအချက်ကြကြပိုင်ပိုင်နိုင်နိုင်မပွားများနိုင်ဘူးဒါကြောင့်မလို့ပါလေနော်အခုကြိုတင်၍သင်ယူတယ်ဒီပညာတွေကိုမလုပ်ရမှာတော့မိမိကိုယ်တိုင်တက်ကြွအောင်ထပ်တလေးလေးလိလာရမယ်ဒါကိုပြည့်ယုံနဲ့မပြီးဘူးဒီတဘာဝတွေအဟုတ်အလုံးလုံးနေတာအမှန်ပဲလားစကားအဖြင့်နားထောင်နေရတာပဲလားဆိုတာကိုခွဲခြားပြီးတော့သိရဘဟုတုတရှိယုံနဲ့မပြီးဘူးအခုဘာတော့ပြီးနေတာဘဟုတုတတော့ပြီးတယ်ဒီဘဟုတုတကိုရယုံနဲ့ကိစ္စကမပြီးဘူးဒုတိယအဆင့်ပါတယ်နော်ကိုယ်ပိုင်ဉာဏ်ကိုတုံ၍ဓမ္မတဘာဝများအဟုတ်လုံနေတာကိုအလုတ်ကိုဓမ္မတဘာဝတို့ဤအလုတ်ကိုသိအောင်နားလည်အောင်ထပ်တလဲလဲစဉ်းစားရမည်ဟုတ်ကဲ့လားအဲ့တော့ပထမအခုကြားနာနေရတဲ့ဟာကပါတယ်တို့သုတမယပညာအခုကြားနာလို့ရတာကိုဘာခေါ်လဲသုတမယပညာအဲ့ဒီသုတမယပညာတွေပြည့်ပြည့်စုံစုံထိုက်သိမ့်ပြီးအားလျော်စွာအခြေခံဓမ္မတဘာဝကိုသိပြီးဆိုမှဒီအကြောင်းအရာတွေဟုတ်ဤမဟုတ်ဤမှန်ဤမမှန်ဤထက်ခါထက်ခါစဉ်းစားတယ်ဟုတ်ကဲ့လားအဲ့ဒီလိုစဉ်းစားတဲ့ပညာကိုစိန်တာမယပညာဘာခေါ်လဲစိန်တာမယပညာဘာကိုအခြေခံတာတော့သုတမယပညာကို
အခြေခံ၍စိတ်တာမယပညာကိုဝါမြာရမင်းအထုတ်ရမင်းအဲ့ဒီစိတ်တာမယပညာနဲ့ထပ်တလဲလဲစဉ်းစားကြည့်စဉ်းရင်ကြည့်မှအခုပြောနေတဲ့သဘာဝတွေဟာဟုတ်ပါလားတကယ်ပါလားလို့ကိုကိုတိုင်းသိပြီးတော့ကိုကိုတိုင်းကျေနပ်မှဘာဖြစ်မှာတော့ကိုကိုတိုင်းသိ၍ကိုကိုတိုင်းကျေနပ်မှမကျေနပ်သေးရင်ဒီတရားကိုပွားများလို့မရဘူးဟုတ်ကဲ့လားကမ္မထံဘာဝနာအဖြစ်နဲ့အာထုံမဲ့ယောဂီသည်စိတ်တာမယအဆင့်မှကလေးကဒီဓာတ်ဒီတဘာဝတွေအကြောင်းကိုကျင့်ရစွာသိယုံနေမကဘူးမိမိစိတ်ထဲမှာဖြစ်မှာတော့ကြည်ကြည်နတ်နတ်ရှင်မဟုတ်ကဲ့လားဘာကင်းမှာတော့တန်တရာကင်းမှာဟုတ်ကဲ့လားဘာကင်းမှာတော့တန်တရာတန်တရာကင်းမှာအဟုတ်နှလုံးသွင်းနိုင်မယ်ပွားများနိုင်မယ်ဟုတ်ကဲ့လားအရေးကြီးဆုံးအချက်ကတဲ့ဒီတရားတွေကိုဘာလို့သိကျင်တာတော့ပွားများစေခြင်းတာအာထုတ်စေခြင်းတာဟုတ်ကဲ့လားအဲ့ဒီပွားများအာထုတ်ဆိုတာဘာလို့တာဘယ်သူအာထုတ်တာကိုယ်နဲ့စိတ်နဲ့နှစ်ခုရှိရာတွင်ဘယ်သူကိုလေ့ကျင့်ခံပေးနေရတော့စိတ်ကိုလေ့ကျင့်ခံပေးတာအာထုတ်တယ်လို့ခေါ်တာဟုတ်ဘူးလားအာထုတ်တာဘယ်သူလေ့ကျင့်ခံပေးတာတော့စိတ်ကိုလေ့ကျင့်ခံပေးတာအဲ့ဒီလေ့ကျင့်ခံကိုလုပ်မဲ့စိတ်ကစိတ်ဤထားရနေရစိတ်ထားရမယ်နေရဟုတ်ကဲ့လားစိတ်ထားရမယ်နေရကိုဘာခေါ်တော့ကမ္မဌာနဟုတ်ကဲ့လားစိတ်ထားရမယ်နေရကိုဘာခေါ်လဲကမ္မဌာနအာထုံမဲ့အလုတ်ထားရမယ်စိတ်ဤနေရကိုဘာခေါ်လဲကမ္မဌာနအဲ့တော့အဲ့ဒီကမ္မဌာနဟာအခုပါတယ်နော်ကုဋ္ဌာတဆိုရဲ32ကုဋ္ဌာတသုံးမုတ်42ကုဋ္ဌာတကိုဆင်ញင်ပွားများအဲ့ဒီ42ကုဋ္ဌာတတွေကမှတစ်ခါပါတယ်လို့ဓာတ်ကြီး၄ပါးကိုဆင်ញင်ပွားများဓာတ်ကြီး၄ပါးကိုကျေနပ်ပြီးဆိုတော့အဲ့ဒီ၄ပါးတွေကတစ်ခုတစ်ခုစီဖြစ်သောတဘာဝတွေအခဲသဘောကိုနှလုံးသွင်းပြီးဆင်ញင်ရင်လည်းပဲပါတယ်လို့ပထဝီကမ္မထံဟုတ်ကဲ့လားအကြီးတဘောကိုရှုမှတ်ပွားများရင်အာဘောကမ္မထံလေအကြောင်းကိုရှုမှတ်ရင်ဘာဖြစ်လို့ဝါယောကမ္မထံပြီးတော့ပါတယ်အပူအကြောင်းကိုရှုမှတ်ဆင်ញင်ရင်တေရောကမ္မထံဟုတ်လားအဲ့ဒီလိုတဘာဝတရားတွေဤအခြေခံကိုဉာဏ်နှင့်အခုလိုဆင်ញင်ထားလေ့လာထားပြီးရင်အဟုတ်တကယ်အာထုတ်တဲ့အခါမှာအာထုတ်ဖို့လွယ်ကူတယ်မိမိဇရိုက်မိမိအလေးနဲ့ကြိုက်တဲ့ဓကမထံကိုရှုမှတ်လို့ရတယ်ဟုတ်ပြီနော်အဲ့ဒီသဘောတည်းတဲ့ဘုရုကိုလေ့ကျင့်ပေးနေတာတော့စိတ်ကိုလေ့ကျင့်ပေးတာအဲ့ဒီစိတ်ကိုလေ့ကျင့်ပေးတာဘာကြောင့်လေ့ကျင့်ပေးနေရတာတော့စိတ်ဆိုသောစိတ်ဟာတဲ့နော်ဒီလိုမှန်ကန်သောအခြေခံကြသည့်သဘာဝများကိုမသိဘူးမကြားဘူးယင်နော်ငယ်စဉ်ကလေးကမှတ်လာတွေးလာသိញင်းလာတဲ့အတွေ့အကြုံတွေကပြောနေတဲ့အသည့်ဟုတ်ကဲ့လားအဲ့ဒီထဲမှာဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်လာရင်ဒီခန္ဓာကိုယ်ကြီးကိုစိတ်ကဘယ်လိုမြင်နေတာရောငါခန္ဓာကိုဟုတ်ကဲ့လားငါခန္ဓာကိုကြီးကိုငါကပိုင်နေနိုင်နေလို့စွဲမှတ်နေတာအဲ့ဒီအစွဲဟာတဘာဝမကြဘူးဒီအစွဲဟာမိမိငယ်စဉ်ကကလေးအဖြစ်နဲ့မှတ်လာတဲ့အမှတ်တည်းရဲ့အစွဲတဘာဝကြတဲ့အကြောင်းအရာများအခုလိုသင်ယူမိမှဩတဘာဝတရားဆိုတာကိုသိတာအဲ့ဒါဘာတဘာဝတော့ဓမ္မတဘာဝဘာဓမ္မတဘာဝတော့ယုတ်ဓမ္မဤတဘာဝအ
အဲ့ဒီလိုသိလာတဲ့အခါကျတော့ဒီဉာဏ်လေးနဲ့ဆင်ញင်ပြီးတော့ဒီစိတ်ကိုဒီရှိနေတဲ့ကမ္မထာအာယုံပေါ်မှာဆွဲဆွဲမြင်းမြင်းထားနိုင်အောင်လေ့ကျင့်ယူခြင်းအားဖြင့်ငငယ်တွေကမှတ်ခဲ့တဲ့အမှတ်မှာအစွဲမှားများကိုပြုပြင်နိုင်တယ်ဟုတ်ကဲ့လားတဘာဝအမြင်တဘာဝအတိများတိုးပွားလာအောင်ဒီလေးကျင့်ကံကကူညီနိုင်တယ်ဟုတ်ပါလားဒါကြောင့်မို့လို့ဒီလေးကျင့်ကံนี่လှုပ်နိုင်အောင်ဒီပညာတွေကိုသင်ယူတာပါဟုတ်ပါလားအဲ့တော့အဲ့ဒီလိုဆက်ဆက်နေတဲ့သဘောမျိုးကိုမတိဘဲနဲ့ယောဂီတယောက်မိမိပွားများမယ်ဆိုတဲ့ကမ္မထံကိုပွားများနေတော့လေအခြေခံကိုမသိရင်လူရခကြီးကိုမရောက်နိုင်ဘူးဟုတ်ပါလားအခြေခံကိုစနစ်ကျကျသဘာဝတရားများကိုဟုတ်တကယ်နားလည်ပြီးတော့ပွားများမှတရားဤအနှစ်သာရကိုရနိုင်မယ်ဟုတ်ပါလားအဲ့ဒါကြောင့်မို့လို့ကျွန်တော်တို့အခုဓာတ်တွေကိုလေ့လာတာပါဟုတ်ပါလားအဲ့တော့အခုရထားတဲ့ပါတယ်ဘဟုတုတ္တဟုတ်ပါလားအခုရထားတဲ့တွေကပါတယ်ဘဟုတုတ္တတွေဘာနဲ့ပတ်သက်လို့လဲကိုယ်ခန္ဓာနဲ့ပတ်သက်လို့အဲ့ဒီဘဟုတုတ္တတွေကိုအခုသိမ့်ပိုင်ပြီးတော့အမှန်တရားတွေဟုတ်ကလားမဟုတ်ဘူးလားလို့ကိုယ်ကိုယ်တိုင်ထပ်တလဲလဲဉာဏ်နဲ့စဉ်းစားအဲ့ဒါကိုပါခေါ်တော့စိတ္တမယပညာပွားများခြင်းအခုဘဟုတုတ္တပညာပွားများအောင်သင်ယူတယ်ပြန်ယူပြီးတော့ဗာလို့ရမှာလို့စိတ်တာမရပညာပွားများပါပြီးတော့မှကျေနပ်ပြီးတန်တရာကင်းပြီဆိုရင်ဗာလို့ပါတော့အဲကြိုးစားရမယ်အာထုတ်ရမယ်အဓိကကဗာလို့ကိုလို့စိတ်ကိုလက်ကျင်ကံပြီးတဲ့နေရာမှာအခြေကြကြမှန်မှန်ကန်ကန်ပြီးနိုင်အောင်ကျွန်တော်တို့လေ့လာတာပါဟုတ်ပါလားအဲ့တော့ဒီနည်းဒီပညာတွေဒီတုတ္တပညာတွေရပြီးတော့စိတ်တာမရပညာတလန်းနိုင်ပါစေသိဒ္ဓမယပညာမှတဆင့်ဘာဝနာမယပညာတွေပွားများနိုင်ပါစေ။ဖျားရှင်ပေးသောမြတ်သောမြင့်သောတရားမြတ်သောတရားများကိုပွားများအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေ။ဘုရားသာသနာစီရန်ဒိဋ္ဌတုဘုရားသာသနာစီရန်ဒိဋ္ဌတုဘုရားသာသနာစိရံတိတ်ထတုသာတုသာတုသာတု